ရှခိုင်းပြည်နယ်စစ်တွေမြို့မှာအော်တိုဝါ19ရက်နေ့နေ့လယ်ပိုင်းကအစိုးရနဲ့တပ်မတော်ကိုလူမရှိကြောင်းဆန္ဒပြကြတယ်ရှခိုင်းပြည်ကျောင်းသားတမဂါကကျောင်းသားလေးကိုရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းခဲ့ပါတယ်ရဲသားပြည်သူ50ကျော်ပါဝင်ခဲ့တဲ့ဆန္ဒပြပွဲကိုရှခိုင်းပြည်ကျောင်းသားတမဂါကဥဆောင်ခဲ့ပြီးစစ်တွေမြို့ဝင်ကမာကွင်းကနေဥပဒေမှာပန်းညာရှေ့ထိခြေတက်ဆန္ဒပြဖို့
ကျွန်တော်ရခိုင်ပြည်နယ်ကတော့ပေါ်လူတက်နေတဲ့အဖွဲ့အစည်းကြီးကိုကျွန်တော်မတရားဖန်ဆီးတက်တဲ့အဖွဲ့အစည်းကြီးရှိတယ်။အဲ့ဒီအဖွဲ့အစည်းကိုကျွန်တော်ရခိုင်ပြည်နယ်ကနေခရတော်ဘုတ်အတွက်ဆန္ဒပြရပါတော့။ကျွန်တော်ဥက္ကဋ္ဌနဲ့ပြောမယ်ဆိုအဲ့ဒီအဖွဲ့အစည်းကြီးဒီကျွန်တော်တက်မှတ်တာကျွန်တော်မြန်မာနိုင်ငံအစိုးရနဲ့မြန်မာနိုင်ငံရဲ့စစ်တပ်တီရခိုင်ပြည်နယ်ကို
ဥဆောင်သူတူဦးဖြစ်တဲ့ကိုဖုံးပြေဖြိုးကပြောပါတယ်။ဘာကြောင့်လဲဆိုတော့ဒီမိုကရေစီနိုင်ငံတော်နိုင်ငံမှာသူတို့ရည်ရွယ်ချက်ကမင်းစုရည်ရွယ်ချက်ရှေ့မှာပြောခဲ့တယ်လို့ပဲ။ဆန္ဒပြတဲ့လူတွေအင်ကွန်မတီကပေါ့။အင်္ဂလိပ်ဆန္ဒပြတဲ့လူကမတီကပ်တဲ့အဲ့ဒီဥပဒေတွေဥပဒေပေါင်းပြီးမှရှိတယ်လို့ခင်စားခင်ယူလို့ရ။ဒီမိုကရေစီဆန္ဒဆိုင်ရှင်ဆိုင်ရင်းမှာလည်းအဲ့
ထုတ်ပေါ်တာပေါ့နော်ဒါကြောင့်ကျွန်တော်တို့လုပ်လိုက်တာဒီတစ်ပါးစုကိုထိခိုက်အောင်လုပ်တာမဟုတ်ဘူးကျွန်တော်တို့ရေမကျင်းတဲ့အခါကျွန်တော်တို့ရေဟိုအုပ်ချုပ်နေတဲ့အစိုးရနဲ့စစ်တပ်ကိုကျွန်တော်မကျင်းတဲ့အတွက်အထူးအကျောင်းထုတ်ပေါ်တာဖြစ်တဲ့အတွက်ကျွန်တော်ငုံ့ဆုစီတင်ကြရမလို့လို့ထင်တော့စခိုင်းပြည်နယ်ရင်းနဲ့ပတ်သက်ပြီးဆန္ဒဖော်ထုတ်လို့စခိုင်းပြည်နယ်နဲ့နိုင်ငံတဝန်းကတမကကျောင်းသားတွေဖမ်းဆီးခံရပါတယ်ဒီလိုဖမ်းဆီးမှုတွေရှိနေပေမဲ့လို့လှုပ်ရှားမှုတွေဇက်တိုက်လှုပ်သွားဖို့ရှိတယ်လို့ကျောင်းသားတွေကပြောပါတယ်ခင်ဗျာ